လူတွေကတဲ့ကိုကြည့်တဲ့အခါဘာကြောင့်မလို့သူကစုံတစ်ခုထူးခြားတယ်ဆိုတော့ဘယ်လိုသိနိုင်မလဲမျက်နှာသာအဖြစ်သိနိုင်မှာဖြစ်တယ်ဒါကြောင့်မလို့မောရှိကပြောတယ်ကိုရောမျက်မှောက်တော့ကျွန်တော်နဲ့အတူမပါဘဲနဲ့ကျွန်တော်တို့မတော်ကိုရောရှိမှကျွန်တော်တို့ဟာမျက်နှာရတဲ့အကြောင်းလူတွေသိဖို့ရန်အတွက်လို့တနည်းအားဖြင့်ပြောမယ်ဆိုဖျားမျက်နှာသာပါမှပဲသူများနဲ့ကြွာမှာဖြစ်တယ်မျက်နှာသာဆိုတာကဘာလဲမျက်နှာသာဆိုတာကတော့အလွေနီးနဲ့ပြောရမယ်ဆိုရင်သူများနဲ့မတူတဲ့အခွင့်အရေးရခြင်းဖြစ်တယ်မျက်နှာသာဆိုတာဘာလဲသူများနဲ့မတူတဲ့အခွင့်အရေးရခြင်းဖြစ်တယ်ဘယ်တော့နောက်တစ်ခွက်ဘာလဲဆိုကျေးဇူးတော်ခံစားရခြင်းဖြစ်တယ်အာမင်တနည်းအားဖြင့်ပြောမယ်ဆိုကျေးဇူးတော်ဆိုတာကမထိုက်မတန်မင်းနဲ့ခံစားရမျက်နှာသာဆိုရသည်မထိုက်မတန်ဖေးနဲ့ခံစားရသောထူးခြားသောအခွင့်အရေးဖြစ်ဖယားသခင်ရဲ့မျက်နှာသာဟာတသက်လုံးတွက်ဖြစ်ဖယားသခင်မျက်နှာသာကဒီနေ့မှတီးပြီးတော့မနှက်ဖြန်နေမှမရှိတော့မယ့်အရာမဟုတ်ခက်ခဲတဲ့ချိန်တွေရှိတယ်အဖိုးခါပေးရတဲ့ချိန်တွေရှိတယ်ကိုထင်းတယ်လို့မဖြစ်လာတဲ့ချိန်တွေရှိတယ်အဲ့ဒီခါဒီမှာကျမတို့ထင်တာကတော့ဟာငါအပေါ်မှာဖယားရဲ့မျက်နှာသာမရှိတော့ဘူးလို့ထင်တယ်မဟုတ်ဘူးမျက်နှာသာဟာအစင်မြဲတည်ဖယားသခင်ကကျမတို့ကိုဘာကြောင့်မျက်နှာသာပေးလဲဆိုတော့နာခံခြင်းကြောင့်မျက်နှာသာပေးတာဖြစ်တယ်။ပြောပါဖယားခင်ဘာကြောင့်မျက်နှာသာပေးလဲ။လူတွေကဘာကြောင့်မျက်နှာသာပေးလဲ?တော်လို့၊ကောင်းလို့၊ချမ်းသာလို့၊အပျိုးကောင်းလို့၊လှလို့เนาะ။စသဖြင့်လူရဲ့မျက်နှာသာကဒိုးကြောင့်ဆိုတဲ့အပေါ်မှာမူတည်။ဒါပေမဲ့ဖယားသခင်ကကြတော့နာခံခြင်းပေါ်မှာမူတည်တယ်။ဟာရဖျားရဲ့စကားကိုနားထောင်လင်တယောက်လက်တန်းတော့ကောင်းကြီးမင်္ဂလာပြ။အဲကောင်းကြီးကဘယ်သူတွေခံစားရလဲ?နားထောင်တော့သူတွေကကောင်းကြီးခံစားရတယ်။ဒါမဲ့ပြဿနာကကျမတို့ဟာအငြင်းနဲ့နားထောင်တယ်။အဲ့ဒါပြဿနာနော်။ကျမတို့ကဒီနေ့တော့နားထောင်နိုင်ပြီမယ်။နောက်နေ့ကျရင်နားမထောင်နိုင်လို့ရချင်ရှိ။ဒီကိစ္စမှာနားထောင်နိုင်ပြီမယ်။အချို့ကိစ္စတွေမှာကျမတို့နားမထောင်နိုင်တာရှိတယ်။အဲဖခင်ကကျမတို့ကိုမျက်နှာသာပေးဖို့ရန်တော့ဖခင်ဗရင်ညင်ဖွဲ့ရ။ဗရင်ညင်ဖွဲ့ဖို့ရင်ဖခင်တကူလုပ်တဲ့အခါမှာအဆင်ပြေတယ်လို့လုပ်တာမဟုတ်ဘူး။ဒီနေ့ကောင်းနေဆိုရင်အေးဒီနေ့ငါကောင်းကြီးပေးမယ်။နောက်နေ့မကောင်းတော့ငါကောင်းကြီးပြန်ရုပ်ပေးမယ်။အဲ့လိုလုပ်ရင်ဖခင်ကကစားနေတယ်လို့ဖြစ်တယ်။အထူးသဖြင့်ကျမတို့လိုမျိုးစိတ်မငြိမ်တဲ့လူတွေနဲ့ဆိုဖခင်တော်တော်ကောင်းရှုပ်ရတယ်။ဟုတ်လား။အဲ့ဖခင်ကအဲ့လိုမျိုးအလုံးမလုံး။ဖခင်ကမတော်တဆဘယ်တော့မှမလုပ်တယ်လို့ဖယားသခင်ကနော်လုံလိုက်မလုံလိုက်လည်းမလုံချင်ဖယားအမြဲတမ်းဗရိညင်နဲ့အလုံးလုံးနဲ့ဖယားပြောပြောဗရိညင်နဲ့အလုံးလုံးယေရှုကဘာလုပ်ပြီးလဲဆိုတော့သူ့ရဲ့ပိုင်ဆိုင်သမျှအရာအားလုံးကိုကျမတို့ကိုလွှဲပေးတယ်ပြောပါပိုင်ဆိုင်သမျှအရာအားလုံးကိုကျွန်တော်တို့လွှဲပေးတယ်ယေရှုဟာဘာကိုပိုင်လဲယေရှုမျက်နှာသာကိုပိုင်တယ်။ခုနကလည်းကျွန်တော်တို့ကြည့်ခဲ့တယ်ယေရှုခရစ်တော်သည်အစဉ်တိုင်းကြီး၍ပညာတိုးပွားလျက်ဖခင်သခင်ရှေ့လူတို့ရှေ့မှာမျက်နှာရတော်မူ၏။ယေရှုသည်မျက်နှာသာရှိတော်သူဖြစ်တယ်။ဟာလေလုယာ။ယေရှုမျက်နှာသာကိုကျွန်တော်တို့ကိုယေရှုကလွှဲပေးတယ်။ဒါကြောင့်ကျွန်တော်တို့မျက်နှာသာဒီကျွန်တော်တို့ကောင်းလို့ရတာမဟုတ်ဘူး။ယေရှုလွှဲပြောင်းပေးတော့ကြောင့်ယေရှုကမျက်နှာသာကိုကျွန်တော်တို့ကိုအမွေဖြစ်ပေးတဲ့အတွက်ဖခင်ဘဂဒီကိုဆက်ဆံရမည်အကြောင်း You are the partaker of his glory ဖခင်ရဲ့ဘုန်းတော်ကိုဆက်ခံရဆက်ဆံရလေဆိုပိုင်ဆိုင်တဲ့ဘယ်မှာငါဖခင်ဘဂဒီကိုပိုင်ဆိုင်အဲ့ဒီမှာဘာလဲပါလဲမျက်နှာသာလေးပါလဲမျက်နှာသာဟုတ်တယ်ဟာပိုင်ဆိုင်ရယေရှုခရစ်တော်မြတ်နာသာတဲ့ရဲ့အသက်တာတွေမှာနေရာယူလာပြီဖြစ်တယ်။ဖယားဘဂရီဟိုတဲ့ဆက်ဆံရတယ်။ယေရှုရဲ့ပိုင်ဆိုင်မှုတဲ့ပိုင်ဆိုင်မှုဖြစ်လာတယ်။ယေရှုမြတ်နာသာတဲ့ကိုလွှဲပြောင်းပေးလိုက်။ This is your right now. ဒီရာတဲ့ရဲ့ပိုင်ဆိုင်ဖြစ်တဲ့နာခံနိုင်လို့မဟုတ်တဲ့ကောင်းလို့မဟုတ်ဘူး။ဒါပေမဲ့ယေရှုနာခံခြင်းကြောင့်ယေရှုကောင်းလို့ယေရှုပြည့်စုံလို့မျက်နှာသာကျမတို့ကိုလွှဲပြောင်းပေးလို့ဖခင်ပကတိကိုကျမတို့ဒီဆက်ဆံရတယ်။အဘလိုလဲယေရှုကိုယုံကြည်ဖို့လိုတယ်။ကယ်တင်ပိုင်ရှင်ဖြစ်လက်ခံဖို့လိုတယ်။နံပါတ်1နံပါတ်2အနေနဲ့
ဒီ check ကတော့တော်တော်များများမလုပ်ရတဲ့အချက်ဖြစ်တယ်အဲ့ဒါဘာလဲဆိုတော့ယုံကြည်ခြင်းနဲ့ခြေစူးတော်ထဲမှာကျွန်တော်တို့ဆက်လက်ရှောက်လှမ်းရမှာဖြစ်တယ်လူကြိုးတွေကယုံကြည်ခြင်းနဲ့အစပြုတယ်ပြီးတော့ပြည့်ညက်တော်လမ်းထဲမှာပြန်လိုက်သွားတယ်ငါကောင်းလို့ပဲငါပြန်ရမှာပြန်ဖြစ်သွားပြန်ရောဥပမာတစ်ခုကျွန်မပေးမယ်အာဗြဟံ အာဗြဟံကယုံကြည်ခြင်းဖခင်ဖြစ်တယ်အားလုံးလည်းသိတယ်။ဘာကြောင့်သူမှမျက်နှာသာခံစားတယ်အာဗြဟံအယဉ်မျက်နှာသာခံစားတယ်လို့ဖြစ်တယ်။ဘယ်နှယောက်ယုံလဲအာဗြဟံမျက်နှာသာခံစားတယ်။ဝိညာဉ်ကြီးကကောင်းကြီးခံစားတယ်သူကဖခင်ကိုတငယ်ချင်းလို့သိခွင့်ရတယ်။ဝိညာဉ်ကြီးကကောင်းကြီးကိုပြောတာမဟုတ်ဘူး။ဝိညာဉ်ကြီးကကောင်းကြီးဖခင်ကိုတငယ်ချင်းလို့ဒီလိုမျက်နှာချင်းစာတွေ့ပြီးစကားပြောလို့ရတ
ဒါအဗရာဟိမ်ကောင်းကြီးမြင်လာဖြစ်ဖြစ်ဟုတ်တယ်ဒါရတာစောင့်တော့စောင့်ရတယ်25နှစ်စောင့်ရတယ်ဒါပေမဲ့တိလားသူ့သားအရင်ထူချာ25နှစ်စောင့်ရပြီမဲ့အဲ့ဒီသားကအောပွေဖျားခင်ကြီးမြတ်တဲ့အကျန်စီတော်အတွက်ဖြစ်လာတယ်အာမင်မေစေတဲ့တတမာလဲမျက်နှာသားတွေမှာတွားတဲ့ခါစောင့်ရတဲ့အချိန်တွေရှိလိမ့်မယ်ဒါပေမဲ့စောင့်ပါ is worth it ထိုက်တန်ပါတယ်စောင့်ရပြီမဲ့အဲ့ဒီအတွက်